နိုင်ငံရေးအပြောင်းအလဲဖြစ်ပေါ်ပြီးနောက်ပိုင်းမြို့ပြနေအိမ်နောင်စုတွေနဲ့စီးပွားရေးလုပ်ငန်းတစ်ခုလုပ်ကိုင်နေတဲ့အိမ်နောင်စုတွေရဲ့ဝင်ငွေတွေလျော့နည်းကြဆင်းသွားတယ်လို့ UNDP စစ်တမ်းမှာဖော်ပြထားပါတယ်။ပြည်သူ့အခြေခံလိုအပ်ချက်စစ်တမ်းလို့ ဝင်ငွေကြဆင်းသွားကြောင်းပြောဆိုတဲ့အိမ်နောက်စုတွေမှာမြို့ပြနေအိမ်နောက်စုတွေနဲ့စီးပွားရေးလုပ်ငန်းတစ်ခုလုပ်ကိုင်နေတဲ့အိမ်နောက်စုတွေကပုံများတယ်လို့စစ်တမ်းမှာဖော်ပြထားပါတယ်။လေယာဉ်နဲ့မသက်ဆိုင်တဲ့စီးပွားရေးလုပ်ငန်းကဏ္ဍဟာကိုဗစ် -19 ကရောဂါနဲ့ဖေဖော်ဝါရီ1ရက်နောက်ပိုင်းဖြစ်ရတွေကြောင့်အကြီးအကျယ်ဝင်ငွေထိခိုက်ခဲ့ကြောင်း ဆယ်လတာကာလအတွင်းအစားလျှော့စားတဲ့အိမ်နောက်စုတွေတိုးပွားလာတာကိုအထင်ရှားတွေ့မြင်ရကြောင်းစစ်တမ်းမှာဖော်ပြထားပါတယ်။ဝင်ငွေရော်နေတာကိုရင်ဆိုင်ကျော်လွှားဖို့အိမ်နောက်စုတွေဟာအစားအသောက်မဟုတ်တဲ့ပစ္စည်းတွေကိုသုံးစွဲမှုလျှော့ချတာ၊စုဆောင်းငွေတွေကိုထုတ်ယူသုံးစွဲတာ၊မိမိပိုင်ပစ္စည်းတွေကိုရောင်းချတာ၊စားတဲ့အချက်တွေကိုလုဆောင်ခဲ့တယ်လို့စစ်တမ်းကဆိုပါတယ်။ ဖေဖော်ဝါရီ1ရက်နောက်ပိုင်းစုဆောင်းငွေတွေကိုထုတ်သုံးခဲ့တယ်လို့ဖြေဆိုသူတွေရဲ့၅ပုံ၂ပုံက ၎င်းတို့မှာစုဆောင်းထားတဲ့ငွေတွေမကျန်တော့ဘူးလို့ဆိုကြ။အဲ့ဒီ၅ပုံ၂ပုံအနက်46.9%ကိုင်းလုံးဟာမြို့ပြဒေသတွေဖြစ်ပြီးကျေးလက်ဒေသတွေမှာ34.3%ကိုင်းလုံးရှိတယ်လို့ UNDP ကဆိုပါတယ်။